ကိုယ်မင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါညီမ။ဟုတ်။လောလောပေါ့နော်အခုအနုပညာလှူရှာမှုလေးကိုသိပြသည်ရှင်။အနုပညာလှူရှာမှုအနေနဲ့ကိုဒီအခုဒီမှာကိုအာကျော်ဘူအောင်ရဲ့ဒါတချင်းလေးပေါ့ MTV လေးကိုအကိုရိုက်ပေးနေရပါတော့။ဒါပြီးသွားရင်တော့အကိုဒါရိုက်တာဦးကျော်စောလေးနဲ့ရုပ်ရှင်ကာရီဒီခါရိုက်ဖို့ရှိပါတယ်။အခု fashion မှာရောပေါ့နော်ပြည့်တဲ့ design မှာအရင် event စားရဲအကိုရုပ်ရှင်ရိုက်မယ်ဆိုရင်ပေါ့နော် fashion မှာနဲ့ပတ်သက်ပြင်ဆင်မှုတွေဘယ်လိုရှိလဲသိပြသည်ရှင်။အာဒီကတော့ character ပါပဲညီမလေး character ပုံမှန်မူတည်ပြီးတော့ပဲပြင်ဆင်တာပေါ့လေ fashion ကတော့အဲ့လိုအပြင်သွားတဲ့ပုံစံတို့ဒီဓာတ်ပုံရိုက်တဲ့ပုံစံတို့ဘာလို့ဒါလဲ fashion ကိုအဓိကဦးစားပေးလို့ရတာလေဆိုတော့အဲ့ဒါကတော့အကိုအများတန်းဒီ Instagram တို့ Pinterest တို့ဒီ website တွေ fashion ဘာသာ website တွေအကုန်လုံးအကိုကြည့်တယ်ပေါ့ကြည့်ပြီးတော့ပဲဝတ်ဖြစ်တာပါပဲရုပ်ရှင်ရရင်တော့ character ကိုပဲအဓိကထားပြီးဦးစားပေးတာပါယောက်ျားလေးပြည့်တဲ့နေရာဆိုရင်ပေါ့နော်အကိုရဲ့ voice တွေကြောင့်အရင်အားကြကြအောင်နော်အဲ့ဒါတော့အကိုအနေနဲ့ဘယ်လိုဒီလိုဘယ်မျိုးရအောင်လို့ကြိုးစားခဲ့ရလဲအရင်ကဆိုအကိုကပင်ပင်တေးတေးလေးဆိုလေဘယ်လိုမျိုးကြိုးစားခဲ့ရတည်ပြသည်ရှင်အဓိကတော့ညီမလေးရဲ့အကိုတို့ဒီ fashion ခုနညီမလေးမေးရ fashion နဲ့ body structure နဲ့ဆက်နွယ်နေတယ်သူက body structure ကြည့်မကောင်းမနဲ့ fashion ကိုဦးစားပေးလို့မရဘူးနိုင်ငံရ website မှာကြော်ညာတဲ့ model တွေအကုန်လုံးမင်းသားတွေအကုန်လုံးကသူတို့ဝတ်စားနဲ့လိုက်တယ်ဆိုတာလေဒီ boy structure အများကြီးသက်ဆိုင်တယ်ဆာဒါကြောင့်အကိုတို့အနေနဲ့ကိုကပို့ဆိုတာကြတော့ fashion ပို့ပြီးတော့ဝါသနာပါတော့ဒီ boy structure ပို့ပြီးထိမ့်ပြသွားတော့ပေါ့အဲကစားတာလေရင်တော့ပင်ပင်လေးဆိုတာရင်တော့ပင်နဲ့အချိန်အဲ့လိုကာလတွေမှာဒီအရန် link ဖြစ်ပြီးတော့အရန် body ကလိုဟိုဒီ muscle definition ပဲ꿰တဲ့ body ခက်စားလိုက်တဲ့လွန်ခဲ့တဲ့3နှစ်လောက်ကပေါ့ဆိုတော့အဲ့ဒီအချိန်မှာလည်းအဲ့ဒါတွေဒီနိုင်ငံရေး website တွေပဲလေ့လာပဲဒါကိုကြည့်ပြီးတော့ကိုစားဖြစ်တယ်အခုနောက်ပိုင်းကျတော့ဟို muscle definition နဲ့ပေါ်တယ်ကြည့်လဲကြည့်ရဲ့ body ဖြစ်သွားပြန်ပြီဆိုတော့ဒီခက်ရည်စီးကြောင်ပြောင်းနေရဆိုတော့အဲ့ကြောင့်မို့လဲကိုပြန်ပြီးတော့ muscle definition နဲ့ဒီ body ကြီးရဘက်ကိုလည်းနည်းပြန်ပြီးတော့ကစားဖြစ်သွားတာပေါ့နောက်ဆုံးတစ်ခုမေးချင်တာကလေအနုပညာဝါဒနာပါတဲ့လူငယ်တွေကအနုပညာလည်းလုပ်ချင်တယ်ဒါပေမဲ့တချို့ကမနော်ဒုတိယမင်းသားဖြစ်သွားမှာတော့အဲ့လိုမျိုးဖြစ်သွားမှာကြောက်တယ်ပေါ့နော်အဲ့လိုလူတွေအတော်အခုအနေနဲ့ဘယ်လိုမျိုးအကြံပေးချင်လဲရှင်ဒုတိယမင်းသားတို့ပထမမင်းသားတို့ဆိုတာကလေဟိုအဓိကကတော့ကိုယ့်ရဲ့တိကျဆောင်မှုပါပဲတိကျဆောင်မှုကောင်းရင်ပြည်သက်ကအားပေးကြမှာပဲကြိုက်ကြမှာပဲပြီးွားရင်တကယ်တိကျဆောင်မှုကောင်းွားရင်မင်းသားပထမမင်းသားနေရာရဖို့ဆိုတာလွယ်ကူပါတယ်ဆိုတော့ခုနကပြောသလိုတိကျဆောင်တဲ့ပညာအရေးကြီးတယ်တိကျဆောင်တဲ့ပညာကိုအဓိကလေ့လာပြီးတော့မှကားလေးကိုရိုက်စေချင်တယ်အဲ့လိုဘယ်လိုလေ့လာမလဲလို့ပြောရင်တော့မေးရင်တော့ရှူတင်နေရှိတဲ့နေရာတိုင်းကိုလိုက်ကြည့်စေချင်တယ်ကိုကတော့လေအဲ့ဒီကနေအတွေ့အကြုံတွေယူစေချင်တယ်ကိုထဝါရင်တပါရင်နေစီကနေပြီးတော့အတွေ့အကြုံတွေယူစေချင်တယ်သူတို့ဘယ်လိုတိကျဆောင်လဲသူတို့ဒီကိုလိုငယ်တော့ဆိုလဲဥမာဦးစနိုးပိုင်းနဲ့ဆိုရင်ကိုအမြဲတမ်းဒီရှူတင်တွေအမြဲတမ်းလိုက်ခဲ့ရတယ်။ဘာဖြစ်လို့လဲဆိုတော့ဟိုရှေ့မှာတရုတ်ဆောင်တဲ့ပညာကိုဟိုလိုက်ကြည့်ရတာဗောလေ။ဆိုတော့တကယ်အဲ့လိုလိုက်ကြည့်ပြီးအဲ့လိုမျိုးဟိုအမြဲတမ်းလိုက်ပြီးစ조사တာတော့မှတကယ်တရုတ်ဆောင်တဲ့အချိန်မှာနည်းနည်းအခက်တွေ့ရလေးရှိတယ်။အဲ့လိုတွေအားလုံးသိပြီးတော့မှရိုက်မယ်ဆိုရင်ပို့ပြီးတော့ကောင်းမယ်လို့ကိုထင်တယ်ခုလိုဆက်ရှင်လက်ရှင်နေပြကြပါရဲ့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ကျေးဇူး